သာသနာတော်နှစ်2558နှစ်ကောဇာတက္ကရာ1386ခုနှစ်တစ္ဆမုလဆန်း3ရက်2014ခုနှစ်အောက်တိုဘာလ25ရက်မန္တလေးတိုင်းဒေသကြီးချမ်းရီသာစံမြို့နယ်26ဘီလန်း84လမ်းနဲ့85လမ်းကြားဆင်းကျင်းပပြုလုပ်အပ်သည့်မန္တလေးမြို့အစမြင့်ဈေးကျိုတော်21ကြိမ်မြောက်သက္ကဝါကြီးယုံမြေညီထမိသားစုစုပေါင်းမဟာဘုံကတိအကျိုးဓမ္မသဘင်အခမ်းအနား၌ရန်ကုန်မြို့ဦးစိန်မင်းတော်ခင်ခင်ကျိုးမိသားစုကျောက်စုထံအိုးဆက်ယုံဘုရားမြင့်တော်ဝိမေမိသားစု93လုံးတန်တတုရောင်းဝယ်ရေးသက္ကဝါကြီးယုံမြေညီထအစမြင့်ဈေးကျတော်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောအများကြိုက်တဲ့အမှားစရိုက်များအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျား၏မဟာကရုဏာဂုဏ်ကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရည်အတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥစ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ញကြီးဟုကျက်တိထဘွယ်90အစုအလုံးခဲရင်တော်မူတော့ကိုကရွန်တော်ဖျားပြည့်ရန်ဤတန်ကြုတ်ကုတ်အထုတော်မူရသည်ဖြစ်ပြီးခေရန်လက်ချေမြေလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပေမညင်းတို့ကတောဘဝတဏ္ဏကျိန်ဖန်များစွာရောက်တော်မူကြရရှာလေသည်မဟာကရုဏီကတတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစေပါလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းအများကြိုက်တဲ့အမှားစရိုက်များလောကလူသားတွေကအကောင်းနဲ့အဆိုးလုပ်တဲ့နာနဲ့မလုပ်တဲ့နာအကျိုးရှိတာနဲ့မရှိတာဒီနှစ်ခုကိုအခြေခံအားဖြင့်လည်းခွဲခြားသိတဲ့အသိဉာဏ်မရှိသည့်အတွက်ကြောင့်အကျိုးရှိတဲ့အရာအကျိုးမရှိတဲ့အရာမသိဘူးမသိသည့်အတွက်ကြောင့်လွယ်မှားစွာတွေးခေါ်ပြီးအကျိုးမရှိတဲ့အရာတွေကိုလုပ်မိတတ်အကျိုးရှိတဲ့အရာကြတော့မလုပ်မိတတ်ဘူးသူတော်ကောင်းတွေကအကောင်းလို့သတ်မှတ်တဲ့အရာတို့သူတော်ကောင်းတွေကအဆိုးလို့သတ်မှတ်တဲ့အရာလောကမှာပညာရှိသူတော်ကောင်းများကအကောင်းနဲ့အဆိုးခွဲခြားပြောကြတဲ့အခါမှာလောကလူသားအများကအဆိုးကိုသာလျှင်
ကြိုက်နေတဲ့ကြတာများအဆိုးဘက်ကိုလိုက်ကြတာပဲများကမ္ဘာမှာရှိတဲ့တန်ပေါင်း 6000 9000 လောက်ရှိတဲ့ဒီကနေ့ခေတ်လူသားတွေပဲကြည့်အောင်ပေါ့မြတ်စွာဘုရားရဲ့အဆုံးအမကိုမှန်ကန်စွာရတဲ့လူဦးရေဟာတသန်းတောင်မပြည့်ဘူးမိမိတို့ယုံကြည်အားကိုးကွယ်မှုဘာသာတရားတွေကိုးကွယ်နေကြတော့လေအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးဆိုဒီမှာမိမိတို့ကြိုက်တဲ့အပေါ်မှာမူတည်ပြီးတော့အကောင်းဆိုးသတ်မှတ်ပြီးမိမိတို့ယုံကြည်ယူဆရာကိုပဲအကောင်းဆိုးသတ်မှတ်ပြီးလိုက်လာဆောင်ရွက်နေကြတယ်အဲ့ဒီထဲမှာအကောင်းဆိုတဲ့အများအတွက်ကောင်းကျိုးချမ်းသာတွေဖြစ်စေမဲ့အရာတို့မိမိအတွက်ကောင်းကျိုးဖြစ်စေမဲ့အရာတွေတို့ဒီလိုဟာမျိုးတဲ့မိမိအတွက်မကောင်းတဲ့အကျိုးတွေကိုဖြစ်စေတာတို့အများအတွက်မကောင်းကျိုးကိုဖြစ်စေတဲ့အရာတွေစရိုက်ဆိုးတွေကိုသာလဲကြိုက်ကြတာများတယ်စရိုက်ဆိုးလုပ်ဖို့ကြတော့အမှန်တမ်းလွယ်တယ်ကောင်းမြတ်တဲ့စရိုက်တစ်ခုဖော်ဆောင်ဖို့ဆိုတာတော်တော်ကိုခဲရင်ပညာရှိသူတော်ကောင်းများဥပမာပေးကြတယ်အဆိုးနဲ့အကောင်အတူထားလို့ရှိရင်အဆိုးတွေကအကောင်းဘက်ရောက်မလာပဲနဲ့အကောင်းကသာအဆိုးဘက်ရောက်သွားတာသက်သေပြကြတယ်ဘာနဲ့သက်သေပြတော့စဉ်းစားကြည့်တော့တရတိမဲ့10လုံးအဲ့ဒီတရတိမဲ့10လုံးတွေကပုတ်နေတဲ့တစ်လုံးကိုအလကောင်မှာထားပြီးတော့ခြံတဲ့6လုံးနဲ့ရန်ထားလိုက်မယ်ဆိုလို့ရှိရင်တရတိအကောင်းတွေကအဆိုးတစ်လုံးကိုဆွဲဆောင်ခြင်းကမတတ်နိုင်ဘူးတရတိဘုတ်တော့လိုက်သွားပြီးတော့ခြံတဲ့6လုံးကလည်းအပုတ်ပဲဖြစ်သွားလောကသဘာဝကိုစဉ်းစားကြည့်တရတိအပုတ်တစ်လုံးကခြံတဲ့6လုံးကိုပုတ်အောင်လုပ်နိုင်သွားတယ်တရတိအကောင်း6လုံးကတစ်လုံးတည်းသောတရတိဘုတ်ကိုအကောင်းဖြစ်အောင်ဆောင်ရွက်ပေးနိုင်စွာမရှိဘူးဒါကလောကအပြင်မျက်မြင်သက်သေထူနိုင်တဲ့အရာတစ်ခုဖြစ်တယ်လူသားတွေလည်းပဲအဲ့ဒီအတိုင်းပဲ6ယောက်သောလူသားတွေကလူကောင်းတွေကလူဆိုးတယောက်ကိုလူကောင်းဖြစ်အောင်ဆောင်ရွက်ဖို့ရခဲနေလူဆိုးတယောက်ကလူကောင်း9ယောက်ကိုအဆိုးဖြစ်အောင်လုပ်တာလွယ်တယ်။ဘာဖြစ်လို့လဲလူတွေရဲ့အများကြိုက်တာတွေကအမှားစရိုက်တွေကိုသာလေလူတွေဟာကြိုက်ကြတယ်။မြတ်စွာဘုရားကိုယ်တိုင်ကအများကြိုက်တဲ့အရာတွေအကောင်းမဟုတ်ဘူး။ဒါကြောင့်မို့ကောင်းတာလုပ်လို့ရှိရင်ရမယံခါစိတ်ကောင်းဝင်လာလို့ကောင်းတဲ့အလုပ်တွေလုပ်မိတတ်တာမရှိဘူးလားဆိုရှိတယ်အဲ့ဒီရှိလို့ရှိရင်မြတ်စွာဘုရားမြန်မြန်လှုပ်လိုက်တဲ့မလှုပ်လို့ရှိရင်အဆိုးကရောက်လာတတ်တဲ့ပေါ့ဒါကြောင့်မို့ဒေသနာတော်တစ်ခုမှဆိုရင်အဘိဓရေထကလျာဏီကောင်းတဲ့အလုပ်ကိုလုပ်မယ်ဆိုရင်မြန်မြန်ပြီးအောင်လုပ်လိုက်တယ်လူချင်းတန်းကျင်တဲ့စိတ်ပေါ်လာရင်ပေါ်လာတဲ့အချိန်မှာလှူလိုက်တန်းလိုက်တီလာဆောင်ကျင်တဲ့စိတ်ပေါ်လာရင်မြန်မြန်ဆောင်လိုက်ကမ္မဋ္ဌာန်းဘာဝနာအားထုတ်ဖို့စိတ်ဝင်စားလာလို့ရှိရင်မြန်မြန်အားထုတ်လိုက်အချိန်မဆွဲနဲ့လို့ဆိုလို့ကလျာဏီကောင်းတဲ့အလုပ်တွေကိုအဘိဓရေထလင်းလင်းမြန်မြန်ဆုံးဖြတ်ပြီးတော့အောင်မြင်အောင်လုပ်ပါတဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်လူတွေရဲ့စိတ်ကအဆိုးဘက်ကိုရောက်သွားတယ်ဘယ်ဘက်ကိုလဲနေလို့လဲဆိုရင်လူတွေရဲ့စိတ်ဟာအဆိုးဘက်ကိုလဲနေတတ်တယ်အဲ့ဒီအဆိုးဘက်တွေကအကောင်းဘက်ကိုဥလဲလာတာနဲ့တပြိုင်နက်တော်တော်လဲလဲနဲ့မြန်မြန်လုပ်ပြအောင်လုပ်လိုက်မဟုတ်လို့ရှိရင်အဆိုးဘက်ပြန်လှည့်သွားတတ်တယ်ဒါကြောင့်မို့စိတ်ကလေးနဲ့ပတ်သက်လာလို့ရှိရင်အဆိုးဘက်သွားတဲ့စိတ်ကိုတားမြစ်ဟန်တာဖို့လိုအပ်တယ်ပါပါစိတ်တံနိဝရယေ
ကိုယ်စိတ်လေးကိုဇေယိုက်ဆိုးတွေပဲမသွားအောင်အသိဉာဏ်မိုက်မားမှုတွေအသိဉာဏ်မရှိသည့်အတွက်ကြောင့်ဒီဇေယိုက်ဆိုးဘက်ကိုမသွားအောင်တားမြစ်ဟန့်တားရမယ်နှိပ်ကွက်ရမယ်လို့သူဆိုသူတော်ကောင်းတွေဆုံးမဩဝါဒပေးတာတွေဟာအမြဲတမ်းဒီတိုင်းပဲမုံရိုးနေတဲ့ဆင်ကြီးတစ်ကောင်ကိုမဆိုးဝတ်အောင်ချွန်းအုပ်ပြီးတော့ဆုံးမသလိုဟဋ္ဌိပပ္ပိနံဝအင်ကုတ္တကဟောမုံရိုးနေတဲ့ဆင်ကြီးကိုကျွမ်းကျင်လိမ္မာတဲ့ဆင်ဥစည်းဟာချွန်းနဲ့အုပ်ပြီးတော့ထိမ့်ချုပ်ထားသလိုပဲကိုယ်စိတ်ကိုလည်းနှိပ်ကွက်ပြီးတော့အမှားစရိုက်ပဲလိုက်မသွားအောင်ထိမ့်ခွက်ရမယ်လို့ဒီလိုဆိုတာစိတ်ဆင်ရိုင်းဟာအဆိုးဘက်ကိုသွားလိရှိတတ်တယ်အမှားစရိုက်ကိုကျင့်သုံးဖို့ရအမတမလွယ်ကူတယ်အကောင်းဘက်ကိုလှည့်ဖို့အမတမခင်းတယ်မြတ်စွာဘုရားရဲ့အဆုံးအမကလည်းစိတ်ကိုယဉ်ကျေးအောင်ဆုံးမဖို့ပဲအဓိကထားပြီးတော့လူတိုင်းရဲ့စိတ်ကိုဗဟိုပြုပြီးတော့ဆုံးမစိတ်ကောင်းနှလုံးကောင်းထားဖို့မှန်ကန်တဲ့အတွေးခေါ်တွေနဲ့ဖြူစင်ကောင်းမြတ်တဲ့စိတ်ဓာတ်တွေနဲ့အလုပ်လုပ်ဖို့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားပစ်ဖို့ကောင်းမြတ်တဲ့အရည်အသွေးတွေမိမိစိတ်ထဲမှာဖြစ်အောင်လုပ်ဖို့ဘုရားစုစုဆုံးမတော်မူတာလဲဒါကိုပဲဆုံးမတာဖြစ်ဒါကြောင့်မို့ဘုန်းကြီးတို့တွေအများကြိုက်တဲ့အမှားစရိုက်တွေကိုမလိုက်မိအောင်အဓိကဘာလို့ရမလဲကိုယ်စိတ်ကိုနိုင်နေအောင်ဆုံးမဖို့ပဲလို့စိတ်ကလေးကတော့မကောင်းတဲ့ဘက်ကိုကြိုက်တာပဲဒါကြောင့်မို့ဒန္တံဟိကရောတောပုံညာကုသိုလ်လုပ်တာလည်းနှေးနေမယ်ဆိုလို့ရှိရင်တဲ့ပပတ္တမေရမတိမနောလူတွေရဲ့စိတ်ဟာမကောင်းတဲ့ဘက်ကိုပျော်သွားတတ်တယ်ကောင်းတဲ့အလုပ်လုပ်ရမယ်ဆိုလို့ရှိရင်အမြဲတမ်းအချိန်ရွှေ့တတ်တယ်နောက်မှဟောအခုချက်ချင်းလုပ်ဖို့ဆိုတဲ့စိတ်သိပြီးတော့မမွေးဘူးကောင်းတာလုပ်တော့မယ်လို့စိတ်ကူးလိုက်တာနဲ့အေးနောက်မှလုပ်မယ်ဆိုတဲ့အချိန်ရွှေ့တတ်တဲ့အကျင့်တွေရှိတယ်အဆိုးကြလို့ရှိရင်ချက်ချင်းကောက်လုပ်တတ်တယ်ဒါတဘာဝကိုကဒီတိုင်းပဲလူရဲ့စိတ်ဟာအဆိုးပဲဆိုရင်ပျော်မွေ့တယ်အမှားစရိုက်တွေနဲ့လိုက်ဖို့ရအတွက်ကြတော့တွက်လက်ချက်ချပြီးတော့ကောင်းမြတ်တဲ့စရိုက်တွေဖော်ဆောင်ဖို့ကြတော့စိတ်ဟာနှေးကွေးနေတတ်တယ်ဒါကြောင့်မြတ်စွာဘုရားကဆုံးမတာကောင်းတာတွေလုပ်ရင်မြန်မြန်ဆန်ဆန်လုပ်လိုက်တဲ့မကောင်းတဲ့စိတ်တွေဘက်ကိုမကောင်းတဲ့အကုသိုလ်ဘက်ကိုစိတ်တွေမသွားအောင်နှိပ်ကွက်ဆုံးမကုသိုလ်ကောင်းမှုလုပ်တာနှေးနေလို့ရှိရင်လူရဲ့စိတ်ဟာမကောင်းတဲ့ဘက်ပျော်သွားတတ်တယ်မကောင်းတဲ့ဇေယျဘက်ရောက်သွားတတ်တယ်ရောက်သွားရင်ကောင်းတာဆိုတာမလုပ်ဖြစ်တော့ဘူးဒီလိုပြောတာနော်အဲ့ဒါကြောင့်မို့လောကမှာကောင်းကျိုးချမ်းသာတွေဆိုတာကိုယ့်အတွက်အကျိုးဖြစ်တယ်ဆိုတဲ့ကောင်းကျိုးချမ်းသာတွေလုတ်ဖြစ်ပြီးတော့ကောင်းကျိုးချမ်းသာတွေရဲ့အကျိုးကိုတော့ရချင်ကြကောင်းကျိုးချမ်းသာတွေလုတ်ဖြစ်မှကောင်းတာတွေလုတ်ဖြစ်မှကောင်းကျိုးချမ်းသာတွေကိုရနိုင်တယ်ပေါ့ကောင်းတာတွေမလုတ်ဖြစ်ဘူးဆိုရင်ကောင်းကျိုးချမ်းသာတွေမရနိုင်ဘူးလောကလူသားတွေရေပုံရအပြင်ချုံးကုန်ကြည့်မယ်ဆိုရင်ဇေယိုက်ဆိုးမှာပဲပြောနေကြတာများတယ်လူတ attva တွေမဟုတ်ဘူးတိရစ္ဆာန်တွေတို့အကုန်လုံးလောကသားတွေဟာအလုံးဟာအများကြိုက်ကြတာဟာတော့အမှားစရိုက်တွေကြီးပဲအကုန်လုံးပဲကောင်းတဲ့စရိုက်ကြိုက်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာအလွန်နည်းတယ်ဘာသာတရားတွေမှာလည်းကောင်းတဲ့ဘာသာကိုကိုးကွယ်တဲ့ပုဂ္ဂိုလ်ဟာအလွန်နည်းတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကတရားတွေရဲ့အကျိုးကိုဆောင်ရွက်တယ်ဆိုတဲ့အခါဘယ်ပုံပဲနည်းဆောင်ရွက်တာတော့ဆိုအသိဉာဏ်ပေးတဲ့အနေနဲ့ဆောင်ရွက်လောကလူသားတွေရဲ့အားနည်းချက်ကဘာလဲလို့ဆိုရင်လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားမသိတဲ့ခွဲခြားသိတဲ့အသိဉာဏ်မရှိခြင်းဟာလောကလူသားတွေရဲ့အားနည်းချက်လှုပ်တဲ့နာနဲ့မလှုပ်တဲ့နာမသိသည့်အတွက်ကြောင့်မလှုပ်တဲ့နာကိုလှုပ်တဲ့တယ်လို့ထင်တယ်လှုပ်တဲ့နာကြောင့်မလှုပ်တဲ့ဘူးလို့ထင်တယ်
ထင်ယုံနေရမသွားဘူးမလုံးတင်တာတွေကိုလှုပ်ပြီးလုံးတင်တာတွေကြတော့မလှုပ်ခဲနေသည့်အတွက်ကြောင့်ကိုကျိုးနေရတယ်ဆိုတဲ့ဆင်းရဲဒုက္ခအကျိုးတွေတက်ရောက်လာအဲ့ဒီတက်ရောက်လာတဲ့အခါကျတော့မှတချို့လဲဘာကြောင့်ဆင်းရဲတဲ့အကျိုးခံစားရတယ်ဆိုတာသဘောပေါက်နားလည်တော့လဲတချို့လဲဆင်းရဲဒုက္ခခံစားရတာသူ့ကြောင့်ငါကြောင့်နဲ့တခြားအကြောင်းတွေကိုပဲလှည့်ပတ်ပြီးတော့တွက်တယ်ကိုလုံးလို့ဆိုတာမျိုးသိပြီးတော့မတွက်ကြဘူးသူ့ကြောင့်ငါကြောင့်နဲ့အငင်းပွားပြီးတော့အကုသိုလ်အမှုမျိုးတွေကထပ်ထပ်ပြီးတော့တိုးလာကြတာသာများတယ်ပေါ့ငါဒါလုံးလို့ဖြစ်တယ်လို့သိပြီးတော့မသိကြအကြောင်းတရားအရင်းမြစ်ကိုမသိသည့်အတွက်ကြောင့်မကောင်းတဲ့အလုပ်ကိုလုပ်လို့မကောင်းကျိုးရတယ်လို့သိမသိပဲနဲ့ဘသူကြောင့်ငါခံရတာဘယ်ဝါကြောင့်ငါခံရတာဆိုတဲ့မကောင်းတဲ့အကုသိုလ်တွေထပ်ပိုးပြီးတော့တိုးလာရံမျိုးတွေများလာတယ်ဒေါသတွေဖြစ်လာတယ်တရားခံရှာတာအလွဲမှားရှာသည့်အတွက်ကြောင့်အမှန်တရားခံကိုရှာမတွေ့နိုင်ပဲနဲ့ဆိုးကျိုးတွေကိုသာထပ်တလဲလဲရနေတာလောကသားတွေရဲ့အခြေအနေကိုစဉ်းစားပြီးတော့ကြည့်ပါဒီလိုဖြစ်နေကြမြတ်စွာဘုရားပွင့်တဲ့အခါကျတော့မြတ်စွာဘုရားကအသိဉာဏ်ရအောင်ဆုံးမသွန်သင်ပေးတယ်ခုနကဘုရားကဆုံးမလိုက်တဲ့အသိလေးအေးကောင်းတဲ့အလုပ်နဲ့မကောင်းတဲ့အလုပ်ဆိုတာခွဲခြားသိဖို့လိုအပ်တယ်ပေါ့ကောင်းတယ်ဆိုတာဘယ်ဟာမျိုးခေါ်တာလဲလို့ဆိုရင်အပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးမှကောင်းတယ်လို့ပြောတယ်ဆိုပါတော့လူတွေရဲ့အစာအာဟာရကိုပဲကြည့်ကောင်းတဲ့အစာမကောင်းတဲ့အစာလို့ဆိုတဲ့အခါမှာကိုကြိုက်တဲ့အစာကောင်းတယ်လို့ဒီလိုသတ်မှတ်ပြီးတော့စားမယ်ဆိုရင်ကိုကြိုက်တဲ့အစာအာဟာရဒီကိုနဲ့မတည့်တဲ့အစာဖြစ်နေလို့ရှိရင်ကိုကျိုးနဲ့ကောင်းကျိုးချမ်းသာမပေးနိုင်ဘူးကိုကကြိုက်တာအချိုကိုမှရှိတာစီးချိုကိုကကြိုက်တာကသွေးတက်စေတဲ့အစာကိုမှရှိတာသွေးတို့ယောဂဆိုပါစို့ဒီလိုကိုကြိုက်တာနဲ့ကိုယ်တခန္ဓာကိုယ်နဲ့တင့်တော်တဲ့အစာအစာဆိုတာမသိသည့်အတွက်ကြောင့်ကြိုက်တဲ့အစာကိုအစာကောင်းလုပ်ပြီးစားလိုက်လို့ရှိရင်ထိုအစာကြောင့်ဖြစ်ပေါ်လာမဲ့ဆိုးကျိုးကိုပဲခံဒီလိုဆိုအဲ့ဒါမျိုးလိုပဲကောင်းတဲ့အလုပ်နဲ့မကောင်းတဲ့အလုပ်လို့ဆိုတာကိုကြိုက်ရင်ကောင်းတယ်ဆိုပြီးတော့အကောင်းသတ်မှတ်မယ်ဆိုရင်ကိုလှုပ်ချင်တာကမကောင်းတဲ့အလုပ်ဖြစ်နေတယ်မကောင်းတဲ့အလုပ်ကိုကိုကကြိုက်လို့လုပ်လိုက်တယ်လုပ်လိုက်တဲ့အလုပ်ကဇယိုက်ဆိုးအမှားအလုပ်မျိုးဖြစ်သည့်အတွက်ကြောင့်အကျိုးဆက်ပေါ်လာတဲ့အခါမှာကိုကျိုးနေရတယ်ဒါကြောင့်မို့ဖယားဆုံးမတဲ့အတိုင်းကိုယ့်အတွက်ကောင်းပြီးတော့အကျိုးစီးပွားဖြစ်ထွန်းတဲ့အလုပ်ဆိုဒီမှာအပြစ်ကင်းတဲ့အလုပ်မျိုးသာလင်ဖြစ်တယ်အဲ့ဒီအပြစ်ကင်းတဲ့အလုပ်ကိုကုသိုလ်အလုပ်လို့ခေါ်တယ်အပြစ်ကင်းတယ်ကောင်းကျိုးချမ်းသာကိုထုတ်လုပ်ပေးတယ်ကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေကုသလအနဝိဇ္ဇဒုက္ခဝိပါကလက္ခဏာဘယ်ကုသိုလ်ပဲဖြစ်ဖြစ်ကုသိုလ်မှန်လို့ရှိရင်အပြစ်ကင်းပြီးတော့ကောင်းတဲ့နှစ်သက်เสียကောင်းတဲ့အကျိုးကိုထုတ်လုပ်ပေးတာပဲဒါသဘာဝအဲ့ဒီလိုဘယ်ဟာကောင်းတယ်ဆိုတာမြတ်စွာဘုရားအဆုံးအမနဲ့နှိုင်းယှဉ်ပြီးတော့မြတ်စွာဘုရားအဆုံးအမကိုရယူပြီးတော့ကောင်းတဲ့အလုပ်ဆိုဒီမှာကိုကြိုက်တဲ့အလုပ်ဟုတ်ချင်မှာဟုတ်မယ်အဲ့တော့ကောင်းတဲ့အလုပ်ကိုရွေးချယ်ပြီးတော့မကြိုက်ရင်လည်းလှုပ်တင်လှုပ်ထိုက်လို့လှုပ်တယ်ဆိုတာမျိုးဖြစ်အောင်ကောင်းတဲ့အလုပ်လုပ်ဖြစ်အောင်ကြိုးစားမကောင်းတဲ့အလုပ်လို့ဆိုဒီမှာဘယ်အလုပ်ကိုမကောင်းတာကိုဟောလဲဆိုသာဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ရှိပြီးတော့ဆင်းရဲတဲ့အကျိုးကိုဖြစ်ပေါ်စေတတ်တဲ့အလုပ်မျိုးဟာမကောင်းတဲ့အလုပ်လို့ဆိုတယ်အဲ့ဒီမကောင်းတဲ့အလုပ်မျိုးကိုကကြိုက်နေစေကမူမကောင်းတဲ့အလုပ်ဟာမကောင်းတဲ့အလုပ်ပဲဆိုပါစို့အစာအာဟာရနဲ့ပြောမယ်ဆိုရင်ရှားပေါ်မှာအရသာရှိတော့လဲစားသုံးပြီးလိုက်တဲ့အခါမှာနေမကောင်းထိုင်မသာဖြစ်စေတတ်တဲ့အစာအာဟာရမျိုးဟာအဆိုးလိုပဲသတ်မှတ်ရရှားပေါ်ကောင်းရုံနဲ့အကောင်းလို့ပြောလို့မရဘူးဆိုပါစို့အစိတ်ခတ်ထားတဲ့အဖျော်ရည်မကားကိုတောက်မယ်ဆိုရင်
ရှားပေါ်မှာတော့အရသာရှိသို့တော့အစိတ်ကမိမိရဲ့ခန္ဓာကိုယ်ထဲရောက်သွားပြီးသွေးထဲရောက်လို့ဒုက္ခပေးပြီဆိုလို့ရှိရင်ဆိုးကျိုးဒုက္ခဖြစ်ပေါ်စေဒါကြောင့်မို့လို့ဒီအစားအစာမျိုးဟာမကောင်းတဲ့အစားအစာမျိုးပဲလို့ဆိုတာရှားပေါ်မှာဘလောက်ကောင်းကောင်းအကျိုးဆက်မကောင်းရင်မကောင်းဘူးလို့ဒီလိုသတ်မှတ်အဲ့တော့၄မျိုးခွဲပြီးတော့ကိုယ့်ကိုယ်ဆင်ញင်သုံးသပ်ကြည့်ရအလုံးနဲ့ပတ်သက်ပြီး၄မျိုးခွဲကြည့်တချို့အလုပ်ကလှုပ်ချင်စရာကောင်းတယ်လှုပ်ချင်စရာကောင်းပြီးတော့ကောင်းတဲ့အကျိုးကိုဖြစ်ပေါ်စေတယ်လှုပ်ချင်စရာလည်းကောင်းတယ်ကောင်းတဲ့အကျိုးကိုလည်းဖြစ်ပေါ်စေဥပမာမဲ့ဒါနကောင်းမှုလုပ်တယ်လှုပ်ချင်စရာကောင်းတယ်သီလဆောက်တည်တယ်ကောင်းတယ်ကမ္မထာဘာဝနာပွားများအားထုတ်တယ်လှုပ်ချင်စရာကောင်းပြီးတော့အကျိုးရတဲ့အခါမှာလည်းကောင်းမြတ်တဲ့အကျိုးကိုပဲပေးတယ်ကုသိုလ်ဆိုတဲ့အမှုမျိုးဟာကောင်းမဲ့အကျိုးပေးတချို့လှုပ်ကြတော့လှုပ်ချင်စရာတော့ကောင်းတယ်အကျိုးပေးတော့မကောင်းဘယ်လှုပ်မျိုးတုံးလို့ဆိုလို့ရှိရင်စိတ်ထဲမှာပျော်သလိုနေရတဲ့အလုပ်မျိုးတွေမျက်စိကအလားပါကိုကြည့်ပြီးတော့ပျော်ရွှင်တာနားကตาရတဲ့အသံတွေကိုနားထောင်ပြီးတော့ပျော်ရွှင်တာနှာခေါင်းကမွှေးကြိုင်တဲ့အနံ့လျှာကကောင်းတာတွေစားတဲ့အချိန်မှာအမှန်တမ်းကောင်းပြီးတော့အထီးတွေကလည်းကောင်းတယ်စိတ်ကူးကြံစီလို့လည်းကောင်းတယ်ဆိုတဲ့ရှေ့ပိုင်းမှာကောင်းတဲ့အလုပ်မျိုးတွေလောကမှာအများကြီးပျော်ပွဲရွှင်ပွဲတွေအရက်တွေစားတောက်တာတွေလောင်းကစားတွေပျော်စရာကောင်းတယ်အကျိုးမပေးခင်လှုပ်ချင်စရာလည်းကောင်းတယ်ပျော်စရာလည်းကောင်းအဲ့ဒီလှုပ်ချင်စရာကောင်းပျော်စရာကောင်းတဲ့အလုပ်တွေရနောက်ဆက်တွဲရလာတဲ့အကျိုးဆက်ကြတော့အကောင်းမဖြစ်ဘူးအဆိုးတွေပဲဖြစ်လာဒီလိုဆိုတာပေါ့နော်အဲ့တော့အစာလည်းကောင်းရမယ်အဆုံးလည်းကောင်းရမယ်ဆိုတဲ့အလုပ်မျိုးသာလေကိုယ့်အတွက်အကျိုးရှိတချို့အလုပ်ကလှုပ်ချင်စရာတော့မကောင်းဘူးဒါပေမဲ့ကောင်းကျိုးချမ်းသာရလှုပ်တဲ့အချိန်မှာပင်မမယ်ဆင်းရဲမယ်ဆိုရတော့ဝေယဝိသလုပ်ငန်းတွေလုပ်ကြတယ်ပရာဟိတလုပ်ငန်းတွေလုပ်ကြတယ်ပင်ပန်းနဲ့လောကကံရကြအငြိအကျေးတွေတန်ရှင်းတယ်အိုမင်းမစွမ်းရှိတဲ့ပုဂ္ဂိုလ်တွေကိုပြုစုကြတယ်လူမမာတွေကိုပြုစုကြတယ်ဆိုတော့အလုပ်ဟာလှုပ်ချင်စရာမကောင်းလှုပ်ချင်စရာမကောင်းနှစ်သက်စရာမကောင်းသို့သောဖြစ်ပေါ်လာတဲ့အခါမှာတစ်ဖက်သားရဲ့ကျမ်းမာလန်းစွမ်းမှုအကြည့်သို့မဟုတ်ကိုယ်အကျိုးပြုလိုက်လို့ချမ်းသာဒုက္ခရသွားတာတွေကိုပြန်တွေးလိုက်လို့ရှိရင်အင်တန်မှနှစ်သက်ကျေနပ်စရာကောင်းလို့အဲ့ဒီလိုအလုပ်မျိုးဟာလုပ်တဲ့အချိန်မှာတော့နှစ်သက်စရာမကောင်းပေမဲ့အကျိုးဆက်ပေါ်လာတဲ့နောက်ပိုင်းကျတော့နှစ်သက်ကျေနပ်စရာကောင်းတယ်ဒီလိုဆိုတချို့လုပ်ကြတော့လုပ်တော့ကလည်းမကောင်းဘူးအကျိုးကြတော့လည်းမကောင်းဘူးဆိုတဲ့အလုပ်မျိုးတွေလည်းလောကကြီးမှာရှိတယ်အဲ့ဒီအလုပ်မျိုးတွေအကုသိုလ်အလုပ်တွေလုပ်နေတဲ့အချိန်တုန်းကလည်းဥပမာမယ်တိရစ္ဆာန်တွေကိုတတ်ဖြတ်တောထဲမှာလဲပြီးတိရစ္ဆာန်တွေကိုတတ်ဖြတ်တဲ့အလုပ်တွေရေထဲမှာငါးဖမ်းတဲ့အလုပ်တွေလုပ်နေတုန်းကလည်းဆင်းရဲတာပဲကိုယ်ဆင်းရဲစိတ်ဆင်းရဲခံပြီးလှုပ်ချင်စရာမကောင်းဘူးပဲကြာနာကိုယ်အိမ်နဲ့ကိုယ်ရာနဲ့ချမ်းချမ်းသာသာနေရတာမှမဟုတ်တာရေထဲဆင်းအားရှာရတယ်လို့တောထဲသွားပြီးတော့သားကောင်းရှာရတယ်ဆိုတဲ့အလုပ်တွေလှုပ်ချင်စရာပဲကောင်းမလဲအန္တရာယ်တွေအများကြီးနဲ့သို့တော့အဲ့ဒီအလုပ်တွေကိုလှုပ်ချင်စရာမကောင်းတဲ့အလုပ်တွေကိုလုပ်တယ်လုပ်လို့ရလာတဲ့အကျိုးပေးကြတော့လည်းရှိတယ်ပထမတော့ကိုလိုချင်တာတွေရလို့ငွေကြေးရတယ်လို့ဆိုပြီးတော့ပျော်ကောင်းပြောနေလိမ့်မယ်သို့တော့အဲ့ဒီအလုပ်တွေရဲ့အကျိုးကိုခံစားရပြီဆိုလို့ရှိရင်အင်တမဆင်းရဲတဲ့အကျိုးကိုခံစားရတယ်ဒါကြောင့်မို့အလုပ်တွေနဲ့ပတ်သက်လာလို့ရှိရင်စဉ်းစားပြီးတော့ကြည့်ကိုလုပ်တဲ့အလုပ်ဟာလုပ်တဲ့အချိန်မှာရောနှစ်သက်စရာကောင်းသလားအကျိုးဖြစ်ပေါ်လာတဲ့အခါရောနှစ်သက်စရာကောင်းသလားလုပ်တဲ့အချိန်မှာလည်းလှုပ်ချင်စရာကောင်းတယ်အကျိုးဖြစ်ပေါ်လာတဲ့အခါမှာလည်းပဲနှစ်သက်ဖွယ်အကျိုးရတယ်ဆိုတဲ့အလုပ်မျိုးကိုသာလဲ
ရွေးပြီးတော့လုပ်ရမှာဖြစ်တယ်မရှောင်တာလို့နှစ်သက်စရာတော့မကောင်းဘူးရလတ်ကောင်းတယ်ဆိုရင်လုပ်တဲ့တယ်လို့ဒီလိုပြောအောင်ဒီအလုံးနှမျိုးဟာလုပ်တဲ့လုပ်ထိုက်တဲ့အလုံးနှမျိုးဒီလိုဆိုသို့တော့လောကသားတွေဟာကောင်းကျိုးချမ်းသာပေးပြီးတော့ကိုယ့်ကိုချမ်းသာစေမယ့်အလုပ်မျိုးတော့လွယ်လွယ်ကူကူနဲ့လုံနိုင်ကြသလားလို့ဆိုမလုံနိုင်ဘူးပြောင်းပြန်ဖြစ်မြတ်စွာဘုရားသခင်ကိုရောမြတ်ကဘယ်လိုဟောထားတော့လို့ဆိုသူကရာနိအတာဓုနိအတနောအဟိတာနိသာအတာဓုဆိုမကောင်းတဲ့အလုပ်တွေမကောင်းတဲ့အလုပ်ဆိုတာလဲကိုယ်လည်းထိခိုက်တယ်သူတစ်ပါးလည်းထိခိုက်တယ်ကောင်းကျိုးမပေးတဲ့အလုပ်တွေအတနောအဟိတာနိသာကိုယ့်အတွက်ဆိုးကျိုးဖြစ်စေမယ့်အလုပ်တွေကောင်းလည်းမကောင်းဘူးဆိုးကျိုးလည်းဖြစ်စေတယ်လုပ်တော့ကလည်းမကောင်းဘူးဆင်းရဲတယ်လုပ်ပြီးတော့လည်းဆိုးကျိုးကိုရမယ်ဆိုပါစို့သူများပစ္စည်းခိုးဆိုးတိုက်ခိုက်မဲ့ပုဂ္ဂိုလ်တွေအိတ်ကောင်းခြင်းမအိတ်ရခွင့်ရေးချောင်းတွေရဆိုးကျိုးတွေလုပ်တော့ကလည်းသူများတွေနာနာနေနေအိတ်ဆက်နေတဲ့အချိန်မှာသူ့မှာမအိတ်နိုင်မစားနိုင်ဒီလိုလုပ်ပြီးခံရတဲ့ဆိုးကျိုးတွေကိုခံရလုပ်တော့ကလည်းဆိုးကျိုးတွေထို့ပြစ်မှုရဲ့အကျိုးသက်ရောက်လာတဲ့အခါမှာလည်းကောင်းကျိုးမရဘူးအဲ့ဒီအလုပ်မျိုးကိုလုပ်လွယ်ကြတယ်တဲ့သူကရာနိအတာဓုနိအတနောအဟိတာနိသာမြတ်စွာဘုရားကလောကလူသားတွေရဲ့အခြေအနေကိုထောက်ပြတဲ့စကားပေါ့အတာဓုနိကောင်းကျိုးချမ်းသာကိုမဖြစ်စေတတ်တဲ့အတနောအဟိတာနိသာကိုယ့်အတွက်လည်းကျိုးစီးပွားကိုမဖြစ်ထွန်းစေတတ်တဲ့အလုပ်တွေကိုသူကရာနိလူတွေကလုပ်လွယ်ကြတယ်လွယ်လွယ်နဲ့လုပ်တတ်ကြတယ်လို့ဆိုလွယ်လွယ်နဲ့လုပ်တတ်ကြတယ်ဒါကြောင့်မို့အများကြိုက်တာလွယ်လွယ်နဲ့ကောင်းကျိုးချမ်းသာမရတဲ့အလုပ်တွေကိုလူတွေကကြိုက်ကြတယ်ယံဝေဟိတင်္စတာရုံ္စတံဝေပရမဒုက္ခကိုယ့်အတွက်ကောင်းကျိုးချမ်းသာတွေကိုဖြစ်ပေါ်စေမယ်ဥပမာမဲ့အသိဉာဏ်တွေကိုစီးပူးတယ်ကိုကျင့်သီလတွေတိုးတက်လာအောင်ကြိုးစားတယ်ကမ္မထံဘာဝနာတွေပွားများအားထုတ်တယ်ကုသိုလ်ကောင်းမှုတွေလုပ်တယ်ကိုယ့်အတွက်အကျိုးစီးပွားတွေဖြစ်တယ်ပညာရှာကြတယ်ပညာသင်ကြတယ်ဘုဒ္ဓတစီးပူးကြအဲ့ဒါလို့အကျိုးစီးပွားတွေကိုတိုးတက်စေပြီးတော့ကောင်းမြတ်တဲ့အကျိုးတွေကိုဖြစ်ထွန်းစေတတ်တဲ့အလုပ်မျိုးကြတော့လူအများစုကတံဝေပရမဒုက္ခရံအတော်ကိုလုပ်ဖို့ခဲရင်တဲ့အလုပ်တွေဖြစ်သွားတယ်ပြင်းစရာလို့သတ်မှတ်တယ်တရားပွဲလာပြီးတရားနာဖို့ပြင်းတယ်ကုသကောင်းမှုလုံးဝမှာပြင်းတယ်ကမ္မထဘာဝနာပွားများအထောက်အမှာပြင်းတယ်အဲ့ဒါကိုယ့်အတွက်အကျိုးရှိတဲ့အလုပ်ကြလို့ရှိရင်ပရမဒုက္ခရအလွန်ကိုလုံနိုင်ခဲ့တယ်လို့မြတ်စွာဘုရားကလောကသားတွေရဲ့အခြေအနေကိုကြည့်ပြီးတော့ဒါကိုဟောတာအဲ့တော့ဒါတွေကိုမိမိတို့အနေနဲ့ကြောင်းပြန်နိုင်အောင်အမှန်တရားကိုသိရှိနားလည်ဖို့အမှန်တမ်းအရေးကြီးငါလုပ်နေတဲ့အလုပ်ဟာငါအကျိုးမရှိတဲ့အလုပ်လားဆင်းရဲဒုက္ခကိုဖြစ်စေတတ်တဲ့အလုပ်လားကိုယ့်ကိုယ်ဆန်းစစ်ပြီးတော့ဆင်းရဲဒုက္ခဖြစ်စေတတ်တဲ့အလုပ်အကျိုးမရှိတဲ့အလုပ်မကောင်းတဲ့အလုပ်ဆိုရင်ရှောင်ဖို့ကြိုးစားရကိုယ့်အတွက်အကျိုးရှိတယ်စိတ်မပါစိတ်မဝင်စားတော့လေကိုယ့်အတွက်အကျိုးရှိတယ်ကောင်းတဲ့အလုပ်ဖြစ်တယ်ဆိုရင်ကြိုးစားပြီးတော့လုပ်ကြအောင်ဖြစ်အဲ့ဒါမှကောင်းကျိုးချမ်းသာဆိုတာရတယ်လို့လို့ဆိုရင်ကောင်းကျိုးချမ်းသာဆိုမရနိုင်ဘူးလို့လောကလူတွေဟာအမှားစရိုက်တဲ့ကိုလွယ်လွယ်ကူကူနဲ့ဖော်ဆောင်တတ်တယ်ကိုယ်အကျိုးမရှိတဲ့အလုပ်ကိုလွယ်လွယ်ကူကူနဲ့လုပ်ကြရတယ်ဒီလိုဆိုလို့တခါတော့ကစေတော်ဝန်ကျောင်းနဲ့ဒီစေတော်ဝန်ကျောင်းအနီးနားမှာကလေးတွေငယ်တွေမြို့ထဲကထွက်လာပြီးစေတော်ဝန်ကျောင်းပတ်ဝန်းကျင်မှာမလုပ်ကြလဲလို့ဆိုစေတော်ကျောင်းပတ်ဝန်းကျင်လာပြီးတော့မွေးတကောင်ကိုဖမ်းကြဒုံးနဲ့ဝိုင်းပြီးတော့ရိုက်ကြနှက်ကြတိရစ္ဆာန်တကောင်ကိုညှင်းဆဲနှိပ်စက်ကြ
အဲ့ဒါလိုညှင်းဆက်နှိပ်စက်တဲ့အခါမြတ်စွာဘုရားကအဲ့ဒီကလေးတွေဘာလုပ်ကြတာလဲလို့မေးတဲ့အခါတိရစ္ဆာန်ကိုညှင်းဆက်နှိပ်စက်နေတာမြင်တော့မြတ်စွာဘုရားကသူတို့နားလည်အောင်ပြောတော့ဒုက္ခကာမာနိဘူတာနိတရားဆိုတာချမ်းသာခြင်းနဲ့တဲ့ဘယ်တရားပဲဖြစ်ဖြစ်ချမ်းသာခြင်းအားကြီးပဲကိုယ်မှချမ်းသာခြင်းတာမဟုတ်ဘူးသက်ရှိတရားမှန်တယ်ညတိရစ္ဆာန်ကအစညီသည့်တရားပဲဖြစ်ဖြစ်ချမ်းသာခြင်းတာချမ်းသာမှုကိုမြတ်နိုးတာအဲ့ဒီချမ်းသာမှုကိုမြတ်နိုးတဲ့တရားကိုယောဓန္တေနဝိဟိန္တတိသူ့ကိုဒုက္ခနဲ့ရိုက်ပြီးဒုက္ခပေးမယ်ဆိုရင်ညှင်းဆဲမယ်နှိပ်စက်မယ်ချမ်းသာခြင်းတဲ့လူကိုသွားပြီးဒုက္ခရောက်အောင်လုပ်မယ်ချမ်းသာခြင်းတဲ့တရားကိုဒုက္ခရောက်အောင်သွားလုပ်မယ်ဆိုရင်တဲ့အတ္တနောဒုက္ခမေတာနောပစ္စသောနလဘတိဒုက္ခချမ်းသာခြင်းတဲ့တ attva ကိုညှင်းဆဲတဲ့ပုဂ္ဂိုလ်ဟာကိုယ်ကိုယ်တိုင်ကကိုချမ်းသာဖို့လုပ်တယ်လို့ဆိုပေမဲ့လို့နောက်ဘဝနောင်ကာလမှာဘယ်တော့မှချမ်းသာဒုက္ခမရနိုင်ဘူးတဲ့မြတ်စွာဘုရားဒီလိုဥပမာဆိုတော့မွေတစ်ကောင်တွေ့တယ်မွေတစ်ကောင်တွေ့ရင်ဒီမွေအရှင်ထားလို့မဖြစ်ဘူးဒီမွေကလူတွေကြိုက်လိုက်မယ်တို့ကြိုက်လိုက်မယ်ဆိုပြီးတော့အဲ့ဒီမွေကိုတတ်ပစ်တယ်ဆိုညင်းဆဲတယ်ရိုက်တတ်တယ်တတ်ပစ်တဲ့အခါကျတော့ကိုယ်စိတ်ထဲကတော့ရန်အေးသွားပြီးအန္တရာယ်ကင်းသွားတယ်လို့ဒီလိုယူဆကောင်းယူဆတယ်ကိုချမ်းသာဖို့အတွက်တစ်ဖက်သားအခြားတရားတစ်ကောင်ကိုတတ်ဖြတ်ပစ်လိုက်တာကိုယ့်အတွက်ဒီစိတ်ချရတဲ့အနေအထားတစ်ခုရောက်တယ်လို့လူတိုင်းကဒီလိုယုံကြည်တယ်အများကဒီအမှားစရိုက်ကိုလက်ခံထားဥပမာမဲ့လူတွေကိုချင်းတွေကြိုက်တယ်ဒီချင်းတွေတော့တတ်ပြစ်မှဖြစ်မယ်ကြဘိုးကြိုက်တယ်ကြဘိုးတွေတတ်မှဖြစ်မယ်ဒါတွေထားလို့ရှိရင်ယောဂဝေဒနာတွေဖြစ်လိမ့်မယ်ဆိုပြီးတော့အဲ့ဒီအမြင်နဲ့တရားတွေကိုတတ်ဖြတ်ပစ်အဲ့ဒါလို့တတ်ဖြတ်နှင်းဆဲနှိပ်စက်တဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားကနော်အတ္တနောဒုက္ခမေတာနောကိုချမ်းသာဖို့ကိုယ့်ရဲ့ဒုက္ခကိုရှာရင်းကနေတစ်ဖက်သားကိုဒုက္ခပေးတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှချမ်းသာဒုက္ခမရနိုင်ဘူးလို့ဒီလိုဟောတယ်ဟုတ်တယ်လေဘုဒ္ဓဆေးတွေသုံးပြီးတော့ပိုးတတ်တာကဘာကြီးမှာပိုးမျိုးတုံးသွားလားဆိုဘယ်တုံးမှာအခုလက်တွေ့ပဲကြည့်ပေါ့ဆေးပြီးတဲ့ပိုးကောင်တွေပေါ်လာဒီဆေးတွေနဲ့သုံးလို့မရတော့သဘာဝတရားဆိုတာသူ့ဘာသူပဲမိမိအနေနဲ့အကုသိုလ်မဖြစ်အောင်ရှောင်သွားရင်လေကိုထင်တဲ့အတိုင်းလေဒုက္ခတွေမရောက်နိုင်လူတွေကတော့တွေ့ကြတယ်တိရစ္ဆာန်တွေမျိုးပွားလာလို့ရှိရင်လူတွေကိုဒုက္ခရောက်စေလိမ့်မယ်လို့ဒီလိုစိုးရိမ်ပြီးတော့တိရစ္ဆာန်တွေကိုဟန်တားတဲ့အနေနဲ့တတ်ကြတယ်ဖြတ်ကြတယ်အဲ့ဒါလိုတိရစ္ဆာန်တွေကိုတတ်ဖြတ်ရင်းကနေပြီးတော့နောက်ဆုံးမှာလူတွေပဲဒုက္ခပြန်ရောက်လာပြန်လူနဲ့တိရစ္ဆာန်ဒုက္ခတွေအပြန်အလှန်ဒီလိုဒုက္ခပြန်သူ့သဘာဝအတိုင်းဂေဟစနစ်နဲ့သူ့ဘာသူလောကကြီးကိုသဘာဝတရားကထိန်းချုပ်နေတာဖြစ်တယ်နော်မိမိအနေနဲ့စိုးရိမ်ပြီးတော့လှုပ်เสียမလို့ဘူးသဘာဝတရားကြီးကသူ့ဟာသူထိန်းချုပ်နေတယ်ဆိုတာသိကြသဘာဝတရားရဲ့ထိန်းချုပ်မှုအောက်မှာအသက်ရှင်တန်မှုဆိုတာကိုယ့်အနေနဲ့ရှင်တန်မှုကအများကိုထိခိုက်တဲ့ဤစနစ်တွေနဲ့အသုံးမပြုပဲနဲ့ကိုယ့်ဘဝကိုရှင်တန်ပြီးတော့အန္တရာယ်ကိုရှောင်လို့ကောင်းမြတ်တဲ့အနေအထားနဲ့ကိုယ့်ကိုဘဝရှင်တန်ဖို့နေလို့ရှိရင်မဖြစ်ဘူးလားဆိုဖြစ်တယ်အဲ့ဒါလို့မနေပဲနဲ့တိရစ္ဆာန်တွေကိုတတ်ဖြတ်ပြီးတော့ဘဝရှင်တန်ရေးအတွက်ကြိုးပမ်းလို့ရှိရင်ကိုယ်ပဲအကုသိုလ်တွေများပြီးနောက်ဆုံးမှာကိုယ့်ရဲ့ရည်ရွယ်ချက်ပန်းနိုင်မှုဘယ်တော့ခါမှမရောက်ဘူးဘယ်တော့ခါမှမရောက်သဘာဝအတိုင်းနေထိုင်စားသောက်သွားတဲ့ပုဂ္ဂိုလ်တွေဟာကျမ်းမာပဂတိရှိအင်မြွန်းဖြစ်တဲ့ခေါ်ခုခေတ်မှာတဖြည်းဖြည်းပိုးမွားတွေကြောင်းမို့လို့ဆိုပြီးတော့တတ်မှုပြတ်မှုကြိုးစားရင်းကနေပြီးတော့မတတ်မပြတ်မှုတွေပိုးပို့ပြီးတော့များလာရှင်းတော့ကမြန်မာနိုင်ငံမှာဆိုရင်လဲလို့ကွဲလို့ဒူးပြဲသွားလည်းပဲဖုံကောက်သိမ့်လို့ရှိရင်ယောဂပျောက်သွားတယ်အခုချိန်မှာမရတော့ဘူး
ဘာကြောင့်လို့ဆိုရင်ပိုးသက်ဆေးတွေကလူတွေလောက်လာတဲ့အရာတွေကလောကကြီးတစ်ခုလုံးကိုအစိတ်ပင့်နေကိုကလှုပ်တာတော့တိရစ္ဆာန်တွေကိုမငြင်းဆဲနိုင်အောင်ဒုက္ခမပေးအောင်တိရစ္ဆာန်တွေကိုကာကွယ်တဲ့အနေနဲ့သုံးလာသို့တော့အဲ့ဒီအစိတ်တွေကကိုပြန်ပြီးတော့ဒုက္ခပေးလာနောက်ပိုင်းဒါကြောင့်မို့ကဘာကြီးတစ်ခုလုံးဟာအစိတ်ပင့်နေရေလည်းအစိတ်ပင့်နေလေလည်းအစိတ်ပင့်နေမြေကြီးလည်းအစိတ်ပင့်နေဆိုတာပို့ပြီးတော့တန့်ပြန်ပြီးလူတွေပို့သက်ရှင်လာသလားလို့ဆိုမဟုတ်ဘူးပို့ပြီးတော့အန္တရာယ်တွေပဲများလာတယ်လို့ဒီလိုပြောမှာလုံရင်နဲ့အန္တရာယ်တွေဟာသူပြောလာရှေးကလို့မဟုတ်တော့ပဲအခုကြည့်နေစဉ်းစားကြည့်ပေါ့စားတဲ့တောက်တဲ့အစာအာဟာရတွေတောင်ကျန်းမာရေးလိုက်စားတဲ့ပုဂ္ဂိုလ်တွေကျန်းမာရေးနားလည်တဲ့ပုဂ္ဂိုလ်တွေကပြောလာကြပြီဖာတလိုက်စာတွေနဲ့သီးနှံတွေကြီးထွားလာအောင်စိုက်ကြပြိုးကြပိုးသက်ဆေးတွေသုံးရတဲ့ဒီလိုလှုပ်လာတဲ့အခါကျဒါတွေစားတော့လူတွေပြန်အန္တရာယ်ဖြစ်လာတော့ဘာဖြစ်တော့ဆို organic ဆိုပြီးတော့ဘာပိုးသက်ဆေးမှမသုံးတဲ့ဟာကိုရွေးပြီးဈေးကြီးပေးဝယ်နေကြပြန်ဖြစ်ရပုံကလောကကြီးဟာကြည့်နော်အဲ့ဒါလို့ငကိုယ်တည်းကတရားတွေကိုတတ်ဖြတ်ခြင်းမလုပ်ဘဲနဲ့သူတို့စားတာလဲစားကိုရတာလဲရဒီလိုနေလာမယ်ဆိုရင် organic ဆိုတာမျိုးပေါ်လာမှာမဟုတ်ဘူးငကိုယ်တည်းက organic နဲ့နေလာတာအဲ့ဒီကနေပြီးတော့တရားတွေကိုမုန်းနေတဲ့စိတ်နဲ့လှုပ်သည့်အတွက်ကြောင့်ကိုယ်မှချမ်းသာဒုက္ခရလာလားဆိုမရပြန်အဲ့ဒါကိုမြတ်စွာဘုရားဟောတာဘလောက်မှန်ကန်လဲအတ္တနောဒုက္ခမေတာနောပစ္စသောနာလပတိဒုက္ခတရားတွေကိုညှင်းဆဲပြီးကိုယ်ချမ်းသာကိုရှာတဲ့ပုဂ္ဂိုလ်ဟာနောက်တော့ဘယ်တော့မှချမ်းသာဒုက္ခရမှာမဟုတ်ဘူးတဲ့မရနိုင်ဘူးတဲ့အဲ့ဒီနေနဲ့လို့ဒီလိုဆိုတာပေါ့နော်ဒါကြောင့်မို့မေတ္တာဘာဝနာပွားများအားထုတ်ပြီးအားလုံးပေါ်မှာမေတ္တာထားနိုင်အောင်မေတ္တာထားခြင်းအပြင်မိမိကကိုယ်ကမေတ္တာထားပြီးတစ်ဖက်သားရဲ့မေတ္တာကိုမရဘူးလို့ဆိုအောင်တော့ကိုယ့်ရဲ့နဲ့နှလုံးထဲမှာစိတ်နှလုံးအေးချမ်းမှုနဲ့ပဲဘဝတစ်ခုအဆုံးသတ်လို့ရပါတယ်မကြေမနက်ကြီးနဲ့အဆုံးသတ်တာမဟုတ်ဘူးဒေါသနဲ့အဆုံးသတ်တာမဟုတ်ဘူးမိမိကိုယ်တိုင်ကတရားအားလုံးပေါ်မှာဒီမေတ္တာထားနိုင်မယ်ဆိုလို့ရှိရင်ကိုယ့်ဘက်ကအဆုံးမရှိတရားတွေကကိုယ့်ကိုမလိုလားလို့ညှင်းဆဲလေတဘဝပဲညှင်းဆဲလို့ရတယ်အပြန်အလှန်စိတ်နှလုံးပူပန်ရတဲ့ကိစ္စမျိုးတွေမရှိဘဲနဲ့တစ်ဖက်သက်ဒီကိုယ့်အနေနဲ့ကမေတ္တာမပြတ်ဘူးဆိုလို့ရှိရင်ကိုယ့်အတွက်ကကောင်းကျိုးချမ်းသာတွေရုပ်လျော့ပြီးတော့မသွားဘူးတဲ့အဲ့ဒါလို့မဟုတ်ဘဲနဲ့ကိုယ့်ဘက်ကမေတ္တာပြတ်ပြီဆိုရင်ကိုယ်လည်းမေတ္တာမရတစ်ဖက်ကလည်းမေတ္တာမရနှစ်ဦးစလုံးနှစ်ဖက်သားလုံးဆုံးရှုံးနေတာကြနောင်ကံမှာလည်းကိုယ်ချမ်းသာဒုက္ခကိုမရနိုင်ဘူးဒါကြောင့်မို့လောကရဲ့တဘာဝကိုကြည့်ပြီးတော့မြတ်စွာဘုရားဒုက္ခကာမာနိဘူတာနိလောကရှိတဲ့တရားတွေဟာချမ်းသာခြင်းကြတယ်အဲ့ဒီချမ်းသာခြင်းတဲ့တရားတွေကိုယောဒန္တေနဝိဟိတတိဒုက္ခပေးပြီးတော့နှိမ့်ဆက်မယ်ညှင်းဆဲမယ်အဲ့ဒီလိုဒုက္ခပေးပြီးနှိမ့်ဆက်ညှင်းဆဲပြီးကိုချမ်းသာကိုရှာတဲ့အတ္တနောဒုက္ခမေတာနောပစ္စသောနာလပတိဒုက္ခအဲ့ဒီပုဂ္ဂိုလ်မျိုးဟာချမ်းသာဒုက္ခကိုမရဘူးတဲ့ဘုရားဒီလိုဟောဒါကြောင့်မို့ခန္ဓာတုတ်မှာကြည့်ပေါ့မြတ်စွာဘုရားဝိရုပခေဟိမေမေတ္တံမေတ္တံဧရာဝတိဟိမေဘယ်သူနဲ့မှမေတ္တာမပြတ်ဘူးငါရဲ့မေတ္တာစိတ်ဟာအစိတ်တောက်ပြင်းထန်တဲ့မွေတွေနဲ့လည်းမေတ္တာစိတ်ဖြစ်ပါစေနော်ခြေနှချောင်းရှိတဲ့တ attva ခြေမရှိခြေမပါတဲ့တ attva ခြေနှချောင်းရှိတဲ့တ attva ခြေလေးချောင်းရှိတဲ့တ attva တွေတရားအားလုံးနဲ့ငါမေတ္တာမပြတ်ပါဘူးအားလုံးဟာငါ့ကိုမနှိမ့်ဆက်ကြပါစေနဲ့ဟောမေတ္တာနဲ့သွားမေတ္တာနဲ့သွားတာတရားတွေကိုတတ်ဖြတ်လို့တဲ့ဒေါသနဲ့မသွားဘဲနဲ့မေတ္တာနဲ့သွားမေတ္တာနဲ့သွားခြင်းအပြင်ကိုစိုးရိမ်တယ်လို့မဖြစ်လားနောက်ဆုံးမှာ
Tavi Tata Tavi Pana Tavi Buddha Sakewala Tavi Bhadrani Patandu Magensi Papa Magema so Mita Boli Kanada Malare Mita Boli Tavi Bhadrani Patandu Trawa Aloha Akauni Buddha Twija Basi Kule Kauna Net Twitching Kauna Rive Nin Twija Trawa Aloha Ludi Magabu Pedrawa Vepi Tarawa Aloha, account of a Twija Basi. Makensi Baba Magama. Peduko Ma Asura Makaya Basi ne. Makanyu Pita de Asuriha, Pedu Sima Mayao Basi ne. Eri Mita Boha, Alome account of Mita. Alo account of a Twija Basi. Peduma Asune Madwija Basi ne. Oh. Kanado. Yeji said to them about a day. Kosika, Akulu. Kole Chana to Le Chana Sure. Mita Pavana. Even the Makone, say I saw you, Pesha, a Miachide, a Mum Hopu, Tilosua. In Yasavia, a Tumjani, Hojarachi. Duka Gamani, Budani, your dad did not hate the D. E. Drawariga Chana Janara. Chana Jane Drawarigo, Manezebu, Manesebu, Doka Mabebu. Eri Doka Mabe at the north Duka Medano, Pisa or Levedi Duka. Drawarigo, Doka Mabe, Mita Tabiro. Mita ne Koye Chana Mugu, Shade Bokua. Now Kama Leve Chana Duka Yame. Oh, yes of Yaga. The gang goes Simane, John the Arigo, Dilo Soma. I don't know so much. Yes of Yaya, Soma with that, Lina Jameso. Kawaji the Kulonga, Yenjam, Lunet the Raisan Hale, a Chenian Meda Tepiro. Let Bebiro, Deja Mave. Terawari Ale, Luo Meneze, Luale, Terawarigo Meneze. Do they let Bebiro, Deja Mesura. Emida Martinsha. When you do Indian Langa, Lingala Nebure Kama. Mari Driaronos, Pama Yusan and Madura report, no? Dilingaro, Eniaro, Sura. Teresanego, Menyenze Jabo. Eldama, Teresanego, Chenade, the wall. Turoye, a Yuarane, Teresanego, Longenari. Eniboma Miaudeha, Diluana Mijana. Padurama Miaugo, Tone Yaitaru, Tata Chataru, Maloja. Miaudia Paranadi Murema, any woman Miaudi, Pala, did I? Miaudin Lalus of Mohu, Linda Hetty Leve, any woman Nanija. Pamaria, a use has in Leda Nine, Bapchidin, Yapidin. Any Nangama, Linari Nanida, any woman. No? Vida Pamaria use a Puntalu, Muere, look, sore. Tirilingani, Nangani, Hoido, Tawadrin, Tabido, Wasura, in the A. Honey John Shit, Tidan Tabio, Wasura, a mom. Fujitigo and Nidan Lavi, Eddie Ama, 8. Ludia, Bluma Mount, before you. Yani saying Jan Lavi, a more dead, a mobile. Tiluenija. Tarawari woman is a Come on, in the Mave Lama. For the Chagure, Muri Chagures and Kaya paid. Hobek Yaudama, Mount Rajan. Tarawari Manesa Buddha. I don't know, dear. Oh, Tarawari net through Agulu. Chichi King in need Sudet and need Hamu, Dugia, and all the Abbey. Anyway, she did Tarawari got Lugo, they me chow jam. Lugo me chabu. She won yard. Yamaji Mashida Jiga, Lumian Lightan, Jandi, Basilo, Luga, Nyezera, Chaude, Lugo. Enia Nanga, Dirilinga Nanga Mashida Jigania, Lunago Gala. Majauja. Nyezemu, Mishibulo Sulu. I don't know of Yaya, so much. Lunet Raisan, Tata Loga eat Kulonga, CZ long net, do chicken net, middan net, Nidara. Do come a baby, Madame Tinsha.
ယောက်ကဒုက္ခပေးရင်မေတ္တာပြတ်ပြီးအပြန်အလှန်ဒုက္ခတွေပေးကြမှာပဲအခုလောကမှာမြန်မာနိုင်ငံမှာဆိုလို့ရှိရင်ဆင်တွေကဒုက္ခပေးလာတောတွေပြုံးလာတဲ့အခါနေစရာမရှိတော့ဆင်တွေကလူတွေကိုဒုက္ခပေးဒီလိုတွေဖြစ်လာတယ်ပေါ့အဲ့တော့တူဒုက္ခပေးလာတယ်ဆိုတာကအချင်းချင်းမေတ္တာပြတ်တဲ့သဘောတွေထင်ရှားလာဒုက္ခကာမနိဘူတာနိယောဓန္တေနနဟိန္တတိတရဝါဆိုတာပဲတရဝါပဲဖြစ်ဖြစ်ချမ်းသာခြင်းအဲ့ဒီချမ်းသာခြင်းတဲ့တရဝါတွေကိုမငြင်းဆဲပါနဲ့တဲ့မငြင်းဆဲပါနဲ့ကိုချမ်းသာမှုကိုရှာဖွေပြီးတရဝါတွေကိုညှင်းဆဲမဲ့ဆိုရင်သို့မဟုတ်တရဝါတွေကိုမညှင်းဆဲပဲနဲ့မေတ္တာနဲ့ကိုချမ်းသာကိုရှာတဲ့ပုဂ္ဂိုလ်ဟာနောက်မှချမ်းသာဒုက္ခကိုရနိုင်ပါတယ်လို့မြတ်စွာဘုရားကကလေးတွေနားလဲတဲ့စကားနဲ့ဇေယျဝံကျောင်းအနီးမှာမွေးတကောင်ကိုလိုက်ပြီးတော့ရိုက်နှက်နေကြတဲ့ကလေးတွေဆုံးမခဲ့တဲ့သုတ်တန်လေးတစ်ခုပဲအမှန်တမ်းမှတ်သားစရာကောင်းတယ်ဒါကနောက်တစ်ခုသုတ်တန်လေးတစ်ခုကတော့ဒီဘာစကြိုဒီဇေယျဝံကျောင်းသားမှာပဲဇေယျဝံကျောင်းအနီးပါးမှာပဲရေကန်ကြီးရှိတော့အဲ့ဇေယျဝံကျောင်းသားရေကန်ထဲကငါးတွေကိုကလေးသူငယ်တွေကဖမ်းပြီးတော့တပ်ဖြတ်နေကြတယ်အဲ့ဒီတပ်ဖြတ်နေတဲ့အချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်နဲ့တွေ့တော့ဘုရားကမင်းတို့ဆင်းရဲမှကြောက်သလားတဲ့မေးတော့ဆင်းရဲမှကြောက်ပါအေးဆင်းရဲမှကြောက်လို့ရှိရင်သူများအသက်ကိုမတတ်နဲ့တဲ့ဟောမင်းတို့ချမ်းသာခြင်းနဲ့ဆင်းရဲတာကိုကြောက်တယ်ဆိုရင်သူများအသက်ကိုမတတ်နဲ့တဲ့သူများအသက်တတ်တဲ့မကောင်းမှုလုပ်လို့ကတော့ဘယ်လိုမှဆင်းရဲဒုက္ခကလွတ်မှာမဟုတ်ဘူးလို့ဆိုပြီးမြတ်စွာဘုရားကသူတို့ကိုပညာပေးတဲ့အနေနဲ့ဟောပြောတဲ့ဒေသနာတော်လေးတစ်ပုဒ်ကလည်းမှတ်သားစရာကောင်းတယ်ပေါ့ဘယ်လိုဟောတော့ဆိုသစေဘာယထဒုက္ခတသစေဝဒုက္ခမပ္ပိယံမင်းတို့ဒုက္ခကိုကြောက်တယ်ဆိုရင်တဲ့သစေဘာယထဒုက္ခတဆင်းရဲဒုက္ခကိုမင်းတို့ကြောက်တယ်ဆိုရင်သစေဝဒုက္ခမပ္ပိယံဆင်းရဲဒုက္ခကိုမင်းတို့မုန်းတယ်ဆိုလို့ရှိရင်တဲ့မာကတ္ထပပကံကမ္မံမကောင်းတဲ့အမှုတွေကိုမင်းတို့မလုပ်နဲ့တဲ့သူများကိုညှင်းဆဲတဲ့အလုပ်တွေသူများကိုဒုက္ခရောက်အောင်လုပ်တဲ့အလုပ်တွေဒုစရိုက်တွေဒါတွေဟာအကုန်လုံးဒုစရိုက်ဆိုတာလိုက်ကြည့်လိုက်သူများဒုက္ခပေးတာတွေကြီးပဲအကုန်လုံးပါဏာတိပါဒဆိုတာသူများဒုက္ခပေးတာပဲအရိဏဓမ္မလည်းသူများပစ္စည်းကိုယူတယ်ဆိုတာဒုက္ခပေးတာကာမိတုမိစ္ဆာစာရသူတော်ဘာသားများပြမတယ်ဒုက္ခပေးတာပဲဟောဒုစရိုက်မှန်တယ်များဟာသူများကိုဒုက္ခပေးမုသဝါဒလိန်နေဆိုတာကိုယ့်ကိုယ်လိန်တာမှမဟုတ်တာသူများကိုအကျိုးပစ္စည်းအောင်လုပ်ဒုက္ခပေးတာတစ်ဖက်သားတဦးနဲ့တဦးခင်မင်းနေကြတာကိုမုန်းတီးသွားအောင်ဂုံးတိုက်တယ်ဒုက္ခပေးတာပဲအေးတစ်ဖက်သားစိတ်ဆင်းရဲအောင်စိတ်ဆိုးအောင်ကြမ်းတမ်းနဲ့ရိုင်းပြတဲ့စကားတွေပြောတယ်ဆိုတာလေတစ်ဖက်သားကိုဒုက္ခပေးတာအကျိုးမရှိတဲ့စကားတွေတရားလွတ်လပ်စကားတွေပြောတယ်ဆိုတာလေတစ်ဖက်သားကိုဒုက္ခပေးတာလိုက်ကြည့်လိုက်မယ်ဆိုရင်ဒုစရိုက်မျိုးတွေဟာတစ်ဖက်သားကိုဒုက္ခပေးတာတွေကြီးပဲအကုန်အဲ့ဒီတစ်ဖက်သားဒုက္ခပေးတဲ့အလုပ်မျိုးတွေကိုမကောင်းတဲ့အလုပ်လို့ခေါ်တယ်အဲ့ဒီဒုစရိုက်မှုမျိုးတွေမင်းတို့ဒုက္ခကိုကြောက်တယ်ဆိုရင်တဲ့ဒုက္ခကိုမချစ်ဘူးဒုက္ခကိုမရောက်ချင်ဘူးဒုက္ခကိုမလိုချင်ဘူးဆိုရင်တဲ့မာကတ္ထပပကံကမ္မလုပ်တယ်မလုပ်နဲ့မကောင်းတဲ့အလုပ်မလုပ်နဲ့ဆိုတာဘယ်နေရာမှမလုပ်နဲ့အာဝိဝါယတိဝါဟောလူရှိမှလည်းမလုပ်နဲ့ကိုယ်ရမှလည်းမလုပ်နဲ့ဒါလောကလူသားတွေကလူရှိကြတော့ရှက်တတ်တယ်ကြောက်တတ်တယ်ဒါကြောင့်လူရှိမလုပ်ဘူးကိုယ်ရကြတော့လုပ်တတ်သေးတယ်အဲ့ဒါကြောင့်မြတ်စွာဘုရားအာဝိဝါယတိဝါဟောကိုတယောက်တည်းနေလည်းမလုပ်နဲ့အများရှိမှလည်းမလုပ်နဲ့ဒုက္ခကိုကြောက်တယ်ယွံမုန်းတယ်ဆိုရင်မင်းတို့မကောင်းတာတွေမလုပ်နဲ့အကုသိုလ်တွေမလုပ်ကြနဲ့အေးလုပ်ရင်ဘာဖြစ်မလဲဆိုမြတ်စွာဘုရားသစေစပါပကံကမ္မံကရိတ္တထကရောထဝါ
မကောင်းတာတွေကိုမင်းတို့လုံနေအောင်မယ်လုံနေကြတယ်ဆိုလို့ရှိရင်မကောင်းတဲ့ဇေယျဆိုးတွေနော်အများကြိုက်တဲ့အမှားလိုက်တဲ့အမှားဇေယျတွေကိုမင်းတို့လုံနေကြအောင်မယ်ဆိုလို့ရှိရင်လုံနေကြတယ်လုံလဲလုံကြအောင်မယ်ဆိုရင်နာဝဒုက္ခပမုဒ္ဒယတိမင်းတို့ဆင်းရဲကဘယ်တော့မှလွတ်မှာမဟုတ်ဘူးတဲ့ဆင်းရဲဒုက္ခကမင်းတို့မလွတ်နိုင်ဘူးမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာဘယ်တော့မှဒုက္ခကလွတ်မှာမဟုတ်ဘူးတဲ့နော်နာဝဒုက္ခပမုဒ္ဒယတာဒုက္ခမှလွတ်မြောက်တဲ့နည်းမင်းတို့မှမရှိဘူးဘယ်လိုမှမလွတ်နိုင်ဘူးတဲ့ဥပ္ပစ္စပိပလာယတံတတ်နိုင်လို့မင်းတို့ကောင်းရင်အတောင်ပေါက်ပြီးပြန်သွားလဲဒုက္ခမလွတ်ဘူးလို့ဆိုတယ်ဘယ်မှာပဲတိမ်တိမ်မကောင်းမှုအကုသိုလ်ဆိုတာနော်လှိုင်ကောင်းတဲ့ဝင်ပုန်းနေလဲမလွတ်ဘူးကောင်းကင်တက်နေလဲမလွတ်ဘူးရေထဲဆင်းပြီးတော့ငုတ်နေလဲမလွတ်ဘူးဆင်းရဲဒုက္ခလွတ်တဲ့နေရာဆိုတာမရှိဘူးတဲ့မကောင်းမှုအကုသိုလ်အကျိုးမပေးတဲ့နေရာဆိုတာမရှိဘူးဒုက္ခလိုက်လိမ့်မယ်နာဝဒုက္ခပမုဒ္ဒယတိဥပ္ပစ္စပိပလာယတံကောင်းကင်ပြန်တက်ပြေးတောင်မှပဲမင်းတို့ဒုက္ခကလွတ်မှာမဟုတ်ဘူးလွတ်လမ်းမရှိဘူးလို့ဒီလိုမြတ်စွာဘုရားကလေးသူငယ်တွေကိုဆုံးမဩဝါဒပေးတာကုမာရတုတ်လို့ခေါ်တယ်အဲ့ဒီတုတ်မှလည်းမြတ်စွာဘုရားဒီလိုဆုံးမဩဝါဒပေးဘာကြောင့်လို့ဆိုရင်လောကလူသားတွေဟာဒီအများကြိုက်တဲ့အလုပ်တွေကတော့အမှားစရိုက်တွေကြီးပဲဖြစ်တယ်ကောင်းတဲ့အလုပ်ဆိုတာအလွန်လုံးနိုင်ခဲ့တယ်မကောင်းတဲ့အလုပ်ဆိုတာလှုပ်လွယ်တယ်သူကရံသာဓုနာသာဓုနော်သူကရံသာဓုနာသာဓုဒီလူတော်လူကောင်းမှစိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်မှကောင်းတဲ့အလုပ်ဆိုတာလှုပ်ဖြစ်တယ်သူကရံသာဓုနာသာဓုသာဓုပရိယေဟိဒုက္ကရံပပပရိယေဟိဒုက္ကရံမကောင်းတဲ့အလုပ်ကြတဲ့အခါကျတော့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကမကောင်းတဲ့အလုပ်ကိုလုပ်ခဲတယ်ကောင်းတဲ့အလုပ်ကိုပဲလုပ်လက်ကောင်းတာကိုပဲလုပ်ကြတယ်မကောင်းတဲ့အလုပ်ကြတော့မလုပ်ဖြစ်ဘူးဒါမှန်ကန်တဲ့လမ်းကြောင်းမို့အများကိုပြောတာမို့အများကြတော့ကောင်းတာနဲ့အကျိုးရှိတာကိုလုပ်ဖြစ်ခဲတယ်မကောင်းမှုကိုယ့်ရဲ့ကိုမကောင်းကျိုးတွေကိုဖြစ်စေတတ်တဲ့အလုပ်ဆိုရင်လွယ်နဲ့လုပ်ကြတယ်ဒီလိုဆိုသူတော်ကောင်းတွေကြတော့ကောင်းတဲ့အလုပ်ပဲလုပ်တယ်မကောင်းတဲ့အလုပ်ကြတော့မလုပ်ဘူးတဲ့ရုပ်မာတဲ့ပုဂ္ဂိုလ်တွေကြတော့မကောင်းတဲ့အလုပ်ကိုလုပ်လို့ရှိကြတယ်အောက်တန်းကြတဲ့ပုဂ္ဂိုလ်တွေကမကောင်းတဲ့အလုပ်ကိုလုပ်တယ်ကောင်းတဲ့အလုပ်ကြတော့လုံးဝမလုပ်ဘူးတဲ့ဒါကိုမြတ်စွာဘုရားကနော်လောကမှာအများကြိုက်တဲ့ဇယိုက်ဆိုးတွေအမှားဇယိုက်တွေမလုပ်ဖို့ရာအတွက်အခုလိုဒေသနာတော်တွေမှာဟောပြောပြီးတရားတွေရဲ့အကျိုးစီးပွားအတွက်မှန်ကန်တဲ့လမ်းကြောင်းကိုရှင်းပြဆုံးမတော်မူခဲ့တာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမကိုလေးစားယုံကြည်ကြတဲ့ဘုရားဝါဒဝင်တွေဖြစ်သည့်အားလျော်စွာမြတ်ဗုဒ္ဓဆုံးမထားတဲ့အတိုင်းအများကြိုက်တဲ့အမှားစရိုက်တွေကိုတို့တွေအကြိုက်မဖြစ်စေဘူးတို့တွေမလိုက်မိဘူးလောကကြီးဒီကုလုံးပေါ်မှာသက်ရှိတ attva တွေပေါ်မှာမေတ္တာနဲ့သာဆက်ဆံသွားပြီးတော့မေတ္တာမပြည့်နေထိုင်သွားကြမယ်ဆိုရင်တို့စိုးရိမ်တယ်လို့မဖြစ်လာဘူးမေတ္တာနဲ့နေခြင်းဟာသာလျှင်ချမ်းသာဒုက္ခကိုရနိုင်တယ်မကောင်းတဲ့ဇယိုက်တွေမိမိတို့တဏ္ဍာမှာဖော်ဆောင်နေသည်များကာလပတ်လုံးဆင်းရဲဒုက္ခနဲ့ကြုံတွေ့ကြရမှာဖြစ်တယ်လို့ကိုယ်စီခံယူချက်ထားပြီးတော့ကောင်းမြတ်တဲ့အကောင်းဇယိုက်တွေကိုသာလျှင်လိုက်နာဆောင်ရွက်လုပ်ကိုင်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဘေးရန်กว่าချမ်းသာကြပါစေတတဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေ
သက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဓမ္မောတရံပိဝိတဝါနဝိသာတဗေတပုဟတာအစရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တော်ကင်းပြောက်ကြည်အေးတရားစေကိုပိဝိတဝါဝန္တာရှင်းပြတောက်ကြရနာကြရကုန်သောကြောင့်ဝိသာတဗေပူဇာမျက်နှောကိလေသာအစရတောဟုသမျှတို့သည်သမုဟတာပိဉ္ဇာဘက်တွင်ရေမတင်ကဲ့သို့ကင်းစင်လွင်ပြောင်းပေးမြောက်အောင်ပဲ့ဖြောင်းအပ်ကုန်သည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းကြသောတိတိဝံကိလေသာဟုပုခတ်သိကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြူတော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်အများတို့သည်ယန္တုပါရမီအစဉ်စဉ်မြင့်တယ်မြင်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း